Dudiyampi Dhammandaranang Gesami Dudiyampi Tanggandaranang Gesami Dudiyampi Bodhasattva Gesami Dudiyampi Dhammandaranang Gesami Dudiyampi Tanggandaranang Gesami Tadiyampi Bodhasattva Gesami Tadiyampi Dhammandaranang Gesami Tadiyampi Tanggandaranang Gesami Tadiyampi Bodhasattva Gesami Tadiyampi Dhammandaranang Gesami Tadiyampi Tanggandaranang Gesami Tidarana Dilan Paribona Panadi Bada Viramani Dega Badam Namadiyami Adenadana Viramani Dega Badam Namadiyami Kame Dume Zazara Viramani Dega Badam Namadiyami Mudawada Viramani Dega Badam Namadiyami Tura Meraya Meza Bamadadana Viramani Dega Badam Namadiyami Dada Wana Long Bio Biang Uduragang Bang No Tong Metan Duragang Dudi Divida Tambadi Daya Kena Luna Naiban Dong Nando Chanda Gubida Swada Dong Tidara Nena Bebe Jidaji Beda Toma Asom Yatara Nagone Dahadagawam Mensenga Damanagara Engangara Nimbidona Mudo Ariya Dana Ariya Bagua Boundudi Adane Lele Yudaga Chicken Yanonida Ado Dila Enganga Bashido Dilara Miago Abamadena Mame Malayo Mabo Mazado Dadidea Pien Tamba Deta Kangwa Madwe Bizong Ado Nanja Bazi Gong Dadi Halondia Mohindia Manahindia Ho Banshim Pido Tonoka Toda Tabe New Piago Namo Dada Dong James Shikoro Jaya Ange Alon La Oti Namo Dada Bhagavato Arahato Dhamma Dhambuddhata Namo Dada Bhagavato Arahato Dhamma Dhambuddhata Namo Dada Bhagavato Arahato Dhamma Dhambuddhata Phayashuko Bhiye Mita Pujaya Goyen Kadakao Dhambi Bhame Huru Bhavaru Uru Dararu Ganakao Sujava Kosai Napsyao Bhiyang Kwang Chanda Yabasi
မြေတာရေဆံကိုစီဖြံအေးချမ်းကြပါစေမြေတာရန်သူဒေါတမှုအပူကင်းပါစေခန္ဒီဤယံဒေါတမတွန်းလာနိုင်ပါစေခန္ဒီနှလုံးအစင်သောရွှင်ပြုံးကြပါစေဒုမြေတာဆွမ်းကပါလွမ်းငြိမ်းချမ်းကြပါစေကဲအားလုံးသာဓုခေါ်သာဓုသာဓုသာဓု ဘုံတော်ဆရာတော်ကြောင့်ပြောလို့ဘုံရင်ကရဲ့ကို အားလုံးဘိုးဘိုးတို့ဘဘတို့အားလုံးမင်္ဂလာပါဘိုးဘိုးတို့ဘဘတို့နဲ့ကိုရင်နဲ့အတိတ်ကပဋ္ဌာန်းဆိုင်ရှိလို့ရေဆိုင်ရှိလို့ဆောင်ရကြုံရတာဝမ်းသာပါတယ်ကိုရင်ကလည်းပဲအခုလိုကိုဘိုးဘိုးဘဘတွေကိုတရားနဲ့ပြန်ပြီးတော့ကျေးဇူးဆက်ရတာဝမ်းသာပါတယ်ဒီကနေ့တိတိမင်္ဂလာကြောင့်ဆရာတော်ဘုရားကြီးဤဘုံရိပ်ခံရိပ်မေတ္တာရိပ်ကိုခိုးလုံးကဟောကြားအပ်တော်တရားတော်ရဲ့အမည်ကနောင်တတတ္တိကြမြတ်ရေပြောပါတယ်လေနောင်တတတ္တိကြမြတ်ရေအရာတော်နဲ့ဒီနေရာမှာဘိုးဘိုးဦးတင်ရှင်ဒုထရှင်ကုမ္ပဏီမိသားစုမှ300ကျပ်လူရမ်းပါတယ်ဦးမင်းဦးတော်ဆိုးကျုံမောမိသားစုမြင့်မရ10သိန်းကျမ်းဦးရအေတော်ဆိုးကျိုးလိုက်မိသားစု10သိန်းကျမ်းကိုနိုင်ငယ်မတ်တောက်မိသားစုမြို့တစ်4ရက်6သိန်းကျမ်းယနေ့ညတရားပွဲနိုင်ဟောကြားအပ်တော်တရားတော်ရဲ့အမည်ကပါတယ်လေနောင်တတတ္တိကြမြတ်ရေဒီကနေ့ဘိုးဘိုးဦးတင်ရှင်ဘိုးဘိုးဦးတင်အောင်ဘိုးဘိုးဦးစိုးပိုင်တို့ဤကျေးဇူးကြောင့်ကိုရင်ဒီကိုရောက်လာတာပါအခုလိုမျိုးဆောင်ရကြောင်ရတာဒီလည်းပဲဘိုးဘိုးတို့ဝါပါတို့ကိုရင်တို့ကရှမ်းသူလားမိသားစုတွေလားမိသားစုတွေရတာနဲ့ဘိုးဘိုးဦးတင်ရှင်ဘိုးဘိုးဦးတင်အောင်ဘိုးဘိုးဦးစိုးပိုင်တို့ဤကျေးဇူးကြောင့်ကိုရခုလိုမျိုးဒီကိုရောက်လာတာပါအားလုံးကမိသားစုတွေပါပဲပြောပါတယ်ပါလေအေးအားရနဲ့တရားမဟောခင်အရင်ဆုံးဝိပဿနာလင်္ကာလေးကိုအရင်ဆုံးတိုင်းမေလိုက်ဆိုအချိန်တိုင်းမှာငါခန္ဓာအိုရာစီတို့တွားနေသည်
မအိုသေးခင်ငါကြိုတင်ပြင်ဆင်ထားမှတော်တော်မီငါချိန်တိုင်းမှာငါခန္ဓာနာယာစီသို့သွားနေသည်မနာသေးခင်ငါကြိုတင်ပြင်ဆင်ထားမှတော်တော်မီအချိန်တိုင်းမှာငါခန္ဓာသေယာစီသို့သွားနေသည်မသေးသေးခင်ငါကြိုတင်ပြင်ဆင်ထားမှတော်တော်မီဘဘတို့ဘာဘာတို့ကိုရင်တို့အခုရထားတဲ့ခန္ဓာသည်နေရမယ့်ခန္ဓာလားသိရမယ့်ခန္ဓာလားတနေ့တနေ့ဘယ်ကိုသွားနေတာပါလဲကိုရာစီကိုနာရာစီကိုတေရာစီတို့သွားနေတယ်အဲ့ဒါနဲ့မိုးခင်မနာခင်မသိခင်လေးမှာချိုးတင်ပြီးတော့ကုသိုလ်ကောင်းမှုလေးတွေချိုးတင်ပြင်ဆင်ထားဖို့မလိုဘူးလားမိဘချေစုစာတရားဝဲပြောပါတရားဝဲပါလေအဲ့ဒါနဲ့မိုးခင်မနာခင်မသိခင်လေးမှာလည်းပဲကိုယ့်ရဲ့မိဘကိုချေစုစာဖို့မလိုဘူးလားတို့ရဲ့ရတာနဲ့ဒီနေရာမှာဘုရားရှင်ကိုရောမြတ်ကြီးကိုညတကောင်ရအချိန်မှာနတ်သားတယောက်ကလာလျှောက်တယ်။ဘာလာလျှောက်တယ်လဲဆိုလို့ရှိရင်အရှင်ဘုရားတဲ့အလူတွေအများကြီးရှိတဲ့ထဲမှာဘယ်အလူကအမြတ်ဆုံးပါလဲဘုရားလို့လျှောက်တယ်။ပြောဘလို့လျှောက်ပါသလဲ။အရာရနဲ့ကိုယ်လင်္ကာလေးဒါမဲမဲလိုက်ဆိုအလူအမြတ်ရှိတယ်ညာဘယ်အလူကအမြတ်ဆုံးလဲအလူအမြတ်ရှိတယ်ညာဘယ်အလူကအမြတ်ဆုံးလဲတစ်ခါလောက်ဆိုကြည့်ပါဦးအားဒီလို့ဆိုတော့ဘုရားရှင်ကိုရောမြတ်ကြီးကဘလို့ပြန်ပြီးတော့မိန်တော်မူတယ်လဲဆိုလို့ရှင်ကလိုက်ဆိုအလူအမြတ်ရှိလေညာတရားအလူကအမြတ်ဆုံးပဲ